ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္နိတဘုဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးပေါ်တွင်3ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူသောအတ္တစီယဟန်ဝတ္ထုတရားတော်ဘုရားပဲမဲ့သမထရှိသောလို့အများကြီးသူချပြီးကြတာနေရဲလို့ဖတ်ရအောင်ဒါမျိုးတို့ပဲကျေးဇူးနဲ့ခေါ်လိုက်တာပေါ့။ဒါနဲ့တော့မဲတော့မဲတဲ့အခါရာဇဂုတိမှာဂေါတိတောင်ကျောင်းလိုက်ဆိုလိုက်ရှိ။အဲဒီဂေါတိတောင်ကျောင်းလိုက်မှာအတ္တစီဆိုတဲ့ယဟန်ကရှိ။အဲဒီဂေါတိဆိုတဲ့ယဟန်ဒီကားလို့ဆိုလို့ရှိရင်မမပိဒကလာလာတယ်လို့မှတ်အင်းရတိကမမာပိကာရလာတဲ့ခါဝိလိလိုပဲသူနဲ့ရှိတဲ့သံဃာတွေကိုပြောပြအဲဘွာမမာရကအနံပြင်းတန်နေတယ်။ဒါကြောင့်ဘုရားရှင်ကုရမေကြီးကိုငါကစစ်ခိုးလိုက်တယ်လို့ဆိုပြီးကာရဘုရားကလည်းမေးကြမင်းတို့ကကျမ်းမာပါလားဆန္ဒပါလားမေးစစ်ခိုးလိုက်တဲ့ကြောင်းနဲ့ပြောအသတိဒီမမာပိကာရနေပါတယ်။အဲဒီမမာပိကာရနေတဲ့အတွက်သနာတော်အပြင်အသတိခံကျက်ကြွပါလို့မင်းကပြန်မှာအဲဒီကတော့ဆိုင်လိုက်ပါလေခဏတည်းခါကြတော့တတိဆိုတော့ပုဂ္ဂိုလ်ခံလိုက်တဲ့အတိုင်းယဟန်တွေကလည်းတဲ့အဲမမန်းနေတာပဲသူကရွတ်ဆောင်တော့ဝတ္တရားရှိတယ်ဆိုပြီးဒီကလာယဟန်တွေကဆိုင်ရဆိုင်ရလို့ကိုခဏကမှားလိုက်တဲ့အတိုင်းရွတ်ဆောင်ရတယ်ဒါလည်းရွတ်ဆောင်တော့ဘုရားရှင်ကရမေကြီးကသိအဲမမာတာပဲမမာတာဆိုတာလူမောင်မဲတော်ဝတရားလေးအလွန်ဖုတ်တယ်ဝတရားဖြစ်တယ်။ဒါရှိရအောင်ဆိုတော့ကောင်းတယ်လေဒီလာနာကိုရွက်ဆောင်ရတယ်ဆိုတာလည်းမကျေးဇူးမရတယ်။ဒါကြောင့်ဒီလာနာရွက်ဆောင်တဲ့အလုပ်ကိုဖြင့်ငါလုပ်မယ်ဆိုပြီးပြောချင်းကုရမကြီးကခေါ်ပြီးတောင်းကြောင်းမှာပဲအတိရှိရာဌာနကိုကြွလာတယ်လို့ဘုရားဓမ္မကမှတ်ပါ။အဲဒီတော့အတိရှိရာဌာနကြွလာတော့အတိကဘုရားကြွလာတယ်ဆိုရင်လည်းနေရာတိုင်းကြီးနေဒီနေ့ခင်မောကဆင်းလာတယ်လို့အေးမဆင်းနဲ့မဆင်းနဲ့မင်းကလူမာကွာငါမှနေရတိုင်းကြရရှိပါတယ်မင်းသိခံပြီးကြလားမင်းနေရတာမင်းနေပါနေရတိုင်းကြရှိပါတယ်လို့ဘုရားကပြောလိုက်ပြောလာပြီးကြလားဘုရားရှင်ကရမေကြီးကလည်းထုံတန်းတိုင်းမေးတာပေါ့အဲဒီမင်းဝေဒနာဟာဘယ်လိုမျိုးလုံးကွာမင်းဝေဒနာတွေကိုရှင်းရတာကပြောစမ်းပါဦးဒီလိုမျိုးကြက်ကလည်းနောက်ပဲဆုံးနေသလားမေးလိုက်အဲဒီတော့ဝေဒနာတော့ဘုရားအစားမဟုတ်ပါဘူးနောက်ကိုနေနေမှဆုတ်တဲ့သတိမရှိပါဘူးရှိတယ်ကလည်းတိုးပြီးကြလာနေတဲ့တွေ့တတိတော်မှာပြန်မချမ်းသာမှုမချမ်းသာမှုတွေပြီးအမှန်တမ်းမှတိုးပြီးကြလာနေပါတယ်ဆိုတော့ကြောက်ပြီကွာတိုးပြီးကြလာဘုရားကံဘုရားမကြီးကဝဂနိမေတ္တလိုပဲဓမ္မတို့သုံးတန်းတိုင်းမေးပြန်တယ်။မင်းစိတ်ကြနှလုံးမသာရမှုသောကဖြစ်မှုတွေများရှိသေးတာကွာ။အဲဒီကအထူးတော့မရှိပါဘူးခင်ဗျာ။အထူးအရေးကြီးဆိုတော့မင်းရှိတယ်ဆိုတော့အတုတွေကသိရမှုလေ။အဲဒီရှိတာလေးကိုငါရောက်တာပေါ့။ဘောမောကမင်းရှိတယ်ဆိုတာငါမေးရကြည့်။မင်းကဝေဒနာလည်းရောက်ပြီးတခါကနေတယ်။အဲ့ဒီဝေဒနာရောက်ပြီးဒီကာလနေတော့သိရမယ်သိရမယ်ဆိုတော့မသီလသက်တာကိုများမသိချက်မှတန်ရရှိသလားသက်တာတွေကိုတန်ရသိချက်မှပေါ်လာကြလားမေးလိုက်ကြဒကာရမတွေဗာမေးပါလေသီလသက်တာရှိသလားအပြင်းသက်တာရှိသလားလို့မေးလိုက်အဲ့တော့ဒီမေးကမနေ့ကလည်းပါပါလေယနေ့ဒကာရမတွေရှင်းမြင်တာကဒီမေးကြီးဘုရားပါသို့လူမမာရင်းမရကြတော့လို့
တော့လည်းဥစ္စာဟာအချိန်ရောက်လာလူသူတယောက်ဒေတော့မယ်ဆိုလို့ရှိရင်ဖြင့်ကိုယ့်ကိုယ်ကိုယ်ဆွတ်ဆွဲတဲ့အဘဒကာဓမ္မတို့အဆိုးဆုံးပဲမှန်ကြပါပါလေဟောငါကဘယ်နည်းခဲ့တာပဲဘယ်လိုနိုင်ခဲ့တာဘယ်လိုမှားခဲ့တာဘယ်လိုဆိုးခဲ့တာဘယ်လိုတည်ခဲ့တာပဲဘယ်လိုပေးခဲ့တာပဲလို့ကိုယ့်ကိုယ်ကိုယ်ဆွတ်ဆွဲပြီးဒီကာလမမာရင်မတတ်နဲ့စိတ်မချမ်းသာမှုရှိတယ်တပည့်ကြအဲ့တော့ဘုန်းကြီးတွေကဓမ္မတွေကိုဆရာတော်ကြီးဖြစ်တော့ဘုန်းကြီးကဆုံးမဘုရားကစစ်တယ်လို့မဲတယ်ဆိုတော့ဟောကြကြပါဘုရားကဒီပုဂ္ဂိုလ်တွေကပုဂ္ဂိုလ်ကိုဆွဆွဲတဲ့ဒေငါမှားခဲ့နေခြင်းငါလောက်ကိုင်းနေတိုင်းတွေကငါမှပြန်မတရားလုပ်တွေကတော်တော်များခဲ့မသိတော့မှတော်မှားခဲ့ဒီမှားတွေဒီကားတွေဆင်းပြန်ငါဆဲရကြီးရဲ့ဒေဟနိကကာလမှာပုဂ္ဂိုလ်ကိုဆွဆွဲတတ်တယ်ဆိုတော့ဓမ္မတို့ကိုယ်ဆရာတော်မတော်ကပြောဆိုနေတာဆရာကလည်းမင်းငါထောက်တော့လာတတ်တဲ့သဘောပဲရှင်းရဘယ်လိုလာတော့ပါလဲကိုလောက်ကလည်းလည်းကြံသွေးလိုက်တဲ့အခါကျတော့ကိုလောက်တာလည်းပေါ်ပေါ်လာတတ်တယ်နော်ပြောကြတာလည်းပြောမှသုံးမှနေမှထိုင်မှလည်းမရှိပြီဘူးလားအဲ့ဒါတွေဒေဂဏိကကာရမှာကိုယ့်ကိုယ်ကိုဆွတ်ဆွဲတဲ့သဘောပေါ်လာတဲ့အဲ့ဒါကိုရသင်ဗြဟ္မကြီးကအဲ့ဒါကြီးမဟုတ်မင်းသီလတော်နဲ့ဆွဆွဲတာကသီလပြည့်လို့ဆွဆွဲတာနော်မင်းကမင်းသီလတော်နဲ့ဆွဆွဲတဲ့ဝိပရိသာရဆိုတဲ့နှလုံးမကာယမှုရှိတယ်ကလားမရှိဘူးလားဆိုတော့မေးလိုက်ပါဘာလို့လဲဒါဘာမှမရှိပါဘူးဗျာတဲ့ကိုသီလတွေကိုကျင့်တွေပေါ်မှာတော့သီလတန်ရမရှိပါဘူးဟုတ်လားဒီမှာတော့ဓမ္မအဲ့ဒါကဒီကျမ်းမှာဘုန်းကြီးကစကားတွန်းဒီကျမ်းမှာဘုန်းကြီးကစကားတွန်းတယ်ဥစ္စာကြီးလို့နော်အရဟံဓမ္မတွေဒီစကားကိုနားထောင်ပါဘယ်လိုကြောင့်ဒီကျမ်းမှာဘုန်းကြီးစကားတွန်းရမလဲလို့မဲတဲ့ခါကြလို့ရှိရင်ခင်ဗျားတို့လူစကားမမားတဲ့ပုဂ္ဂိုလ်တွေလည်းရှိရမဆိုလို့ပေါ့ဗျာမမားတဲ့ပုဂ္ဂိုလ်တွေလည်းရှိရမဆိုတာဘယ်မှမရှိဘူးရှိကြတာကြီးပဲဘုရင်မရှိတဲ့ပုဂ္ဂိုလ်တွေကတရားနဲ့ညံ့ညံ့ပြရားရှိကြရလားမရှိပါဘူးမရှိတော့ဘုရင်ဖြစ်ဖြစ်မသိပါမိုက်မှမရှိကြဘူးရှိပါဘူးဒီလိုနဲ့အရာတွေဘုရင်ကသုံးပါဓမ္မဒါကိုမကြောက်ပါဒါကိုမကြောက်ပါနဲ့ကိုယ်ခန္ဓာကိုဥဝေဒနာရောက်ဝေဒနာပြီးအနိစ္စပဲဆိုတာလေးကမပြောက်ဘူးကြီးသွားကြပါဘာရေးရှိဝေဒနာကတော့ဒီချိန်မပေါ်ဘူးလားပေါ်တယ်ဒီချိန်ပေါ်တော့ခင်ဗျားတို့ကဘာနဲ့လုပ်ကြမလဲဘယ်ဝေဒနာပေါ်လာပေါ်လာပေါ်လို့ကြဘယ်ဝေဒနာပေါ်လာပေါ်လာနှိစ္စလို့ဓမ္မတွေကဒါချင်းမပြတ်ဘူးပဲရေးရှိဝေဒနာတွေမပေါ်ရင်လည်းရင်ရတာဒီငါတို့ကမက္ခသီကရသုခေတော်လေးဘာဘုရားယေကြီးထားမယ်အဲခင်ဗျားတို့သဏ္ဍာန်နားလဲဆိုရင်နားရဝေဒနာလေးကိုအောင်ဖြစ်ပြီးပြတဲ့အိဋ္ဌနည်းလည်းသက်သာကြတယ်ဆိုရင်သက်သာတဲ့ဝေဒနာလေးကိုလည်းဖြစ်ပြီးပြတဲ့အိဋ္ဌရှိပေဒါကမပြောက်စီဒါမှပြောက်လို့ရှိရင်သူဒီဥပက္ခနာစိတ်နဲ့သိသွားမှာဟုတ်လားဘောဟာကျွေးတော့နေတော်တော်နဲ့သိမယ်ဟုတ်လားဝကြရလားဘုမားရတာတွေတွင်ပါဇောနဲ့ပြင်မယ်အဘိင်းပြောတဲ့တိုင်မရောတဲ့တိုင်ဝေဒနာတွေရှိပြင်မယ်ဆိုရင်သိတတ်ကြပါလားသိပါပါဒါရမဏင်းကြီးလို့ပြောပါတယ်သိပါပါဘာဝင်းကြီးလားသိပါပါခင်ဗျားတို့ဘယ်သူမှမမားတဲ့ပုဂ္ဂိုလ်ဒီထဲမှာတရားနာတော့ဘုန်းကြီးကဆွတ်ပြီးတော့ဆွေးရတင်လိုက်ပါတော့ဘယ်သူမှမမားဘူးတဲ့ပုဂ္ဂိုလ်လည်းမရှိဘူးဝကြရမာရုတဲ့ပုဂ္ဂိုလ်ကြီးပဲလို့မဆွနိုင်ကြဘူးလားဒီမောရေကိုပြန်တွေးနေမယ်ဆိုရင်တွေးတဲ့အတွေးချင်းကြောင့်ဘောကဒေါသမလာဘူးဒါဖြင့်ဒီဒေါသတွေသွားတော့ပဲမရောက်ဘူးအင်းဟောရေကြောင့်ပဲကြတာလားကိုယ့်အကိုတွေးလုံးကြောင့်ပဲကြတာလားဒါဖြင့်ဒါလေးချုပ်တွေးလုံးကြောင့်လားဘယ်လိုကြောင့်ရမလဲဟောရဝေဒနာဟောပါလေကွာ
ဒါကသေကံလေးမှဒီလေလုံးကနှိမ့်စက်တက်လို့ဘုရားကဒီမှာလာပြီးဒီကလာခေါ်တယ်မေကုံမင်းဆွဆွဲသလားဆိုတဲ့မေကုံကမနေ့ကလည်းမလာဘူးလားမလာဘူးဒီနေ့တော့ဒါကကြောင့်ဘုရားခင်ကရမကြီးအီးရေကိုယေကြီးတာမေရပါလိမ့်မလို့ဆိုတော့လာတတ်လို့သိညာမလားအဲ့တော့ဘုရားကလည်းဒါကမဆွနာတယ်မင်းလည်းမဆွနာသေးရတယ်လည်းမတွဲနဲ့ဟုတ်လားရံပေးတွေးတော်ပြီးဒီကလာမနေ့နဲ့ ยะคุละจิเวรณาละเพียงก็ขันธ์ละได้สิดามาเว้ยว่าจักเวรณาเป็นไม่สิได้ดอกดอกมามาได้คาเวรณาเพียงได้เอ้ยทุกขเวรณาเพียงได้ละนี่ผู้ธรรมะเนี่ยเห็นแต่เวรณาไม่หอบป่าวกว่าไม่สิได้ตะคุจักละบาดอกจักเวรณาละไม่สิละไม่สิเออว่าแต่ดอกเวรณาละไม่สิละหรอกฮ้อเด้ ဒါပေမဲ့ငါကနေစားတော့ဟောတာတော့ခွင့်ရကဲမရီကပေါ်လာတယ်နေစားပြမှာရှိမှုရည်ရှိတယ်။ဒီနေရာတွေဘာမှမတွေးပါနဲ့ဆိုတာခုကသွားရှိစိတ်ပင်လိုက်။စိတ်ပင်တယ်မပိတ်ပင်တယ်။အပေါ်ကြောကြတယ်ဆိုတာဒီဒကာမတို့ခေါ်ကလုတ်တဲ့အကုတ္တကံကပြီးခဲ့ပါလိမ့်။ကိုတွေးလုံးတော့သွား။ဟုတ်ပါဘူး။ပြန်မလား။ဟောဘူးကံပေါ်လာတာကိုတွေးလုံးတော့သွားလာလား။ ဟောတော့ကိုယ်ကိုယ်လည်းတွေ့တယ်ဒီမှာမြောက်ဘူးလားတော့ရင်ဒီကြောင်မှာတွေ့ကျင်ကြရလားမတွေ့ကျင်ကြရလားတော့ဆိုပြီးဒီကလာနေကြတော့မင်းလည်းရှင်းရှင်းတဲ့အခုလို့ကြောင်းပေးမှာပုံပုံမရှိလို့တွေ့တာပြန်မလားဆိုင်ဘယ်လိုပြောမြောက်ဝေနာတွေ့ဝေနာနေကြပါဗျာရုပ်ကြိုက်တယ်ဘဝရုပ်နေကြပါဗျာ ဘုရားရေတာဒီမှာရှိနေလားမရလားဝေဒနာတွေပေါ်ရင်ပေါ်ရင်ရှိနေရောရပါဘူးစိတ်တွေပေါ်ရင်ပေါ်ရင်ရှိနေရောအဲ့ဒါလက်ရှိပဲမဟုတ်လားလက်ရှိလားဘာဖြစ်လဲလက်ရှိလို့ဆိုကြတယ်ဒီကံတော်တွေနဲ့တရားတော်ပြမလို့လားအဲ့ဒါဒီခန္ဓာကိုယ်ညာလိုက်ရင်မပြီးဘူးလားပြီးပါဘူးအဲ့ဒါအိစ္ဆာနဲ့မက်ကဖြစ်တယ်ဘူးလားခန္ဓာကိုယ်ကအိစ္ဆာပြီးပါလားဒါပြမဲ့ရောနဲ့တည်လိုက်ပါလားလို့ခွန်က
အကျယ်ရရနာဖြင့်သုတိပေးကြတယ်မှန်ပါပါရှင်းရလားရှင်းပါပါဘယ်လိုရှင်းပါလဲနေနေရရင်သုတိဟုတ်လားအားဆရာဘုန်းကြီးပြောတော်တဲ့ဓမ္မတွေကယခုသင်္ကသပိရိကာရလေ့လာကြမယ်ဆိုရင်ဖြင့်ဒေဂဏီရနာဖြစ်တာလဲခင်ဗျားတို့ဟောပြီးသားပြောပြီးသားဖြစ်နေပြီရှင်းနေတယ်မဟုတ်လားကောင်းပြီဒါနဲ့ဓမ္မတို့ဒေဂဏီကျောင်းတယ်ဘယ်လိုပြောမှာအဲ့ဘုန်းကြီးကဝေဒနာသံလို့ဝေဒနာပြောတာခင်ဗျားတို့ကိုယ်တိုင်ဒီချိန်မှာဒါပဲအကြည့်ဆုံးတွေ့ရတယ်။ဒါကြောင့်မတွေ့ကြရရှိသေးတယ်ဝေဒနာဖြင့်ခင်ဗျားတို့အခုရတဲ့ကဝေဒနာမဟုတ်ဘူးပြည့်ပြည့်ပဲညာရောလို့ခါပါအခုချိန်ကဘာလို့ခါပြည့်ပြည့်ပဲပြည့်ပြည့်ကြရနိုင်ကြနော်ဒါကြောင့်အခုချိန်ကလောက်သားမယ်ဆိုတော့ဟိုချိန်ကြတယ်လေဒီတော့နဲ့ဒီရှိမျိုးမျိုးကမလာဘူးလားလား။တိုင်းကြောက်ချင်ရှိသေးတာ။ဘာသောနဲ့သေးတာ။ဥပဒနာမဲ့သောနဲ့မသေးဘူးလား။ဒါကြောင့်ဥပဒနာမဲ့သောနဲ့သေးတော့ဘယ်နဲ့မှနှလုံးမသာရမှုနဲ့တွေးသင်ရင်ပဲသွားရ။အခုတော့ပဲသွားရ။သုတိတော်နဲ့သုတ်ပါ။အောက်ဆုံးသုတိ။အဆက်ဆုံးလိုက်ပါ။မဆုံးနိုင်ရဘူးလား။ကောင်းပြီတော့ဘုန်းကြီးတို့ဓမ္မတွေအားငယ်ကြရှိရတာ။ကောင်းပြီတော့ဖြင့်ဩဘုရားရှင်ပရမရည်ကြီးလူမမာမဲရင်မဲရင်မဲကိုမင်းဆွဆွဲကြလားလို့ဘုရားကမဲရင်မဲရင်ဓမ္မတွေကရိပ်မိရ။ဩဆွဆွဲတတ်လို့ပဲ။သဘောကျ။ဘယ်လိုကြမှာ။ဆွဆွဲတတ်အစစရယ်ဘုရားရှင်ကိုရမေကြီးကမေးလို့လိုသေးလား။ဒါမေးတာဖြင့်ဆွဆွဲရလို့မေးတော့ဘုန်းကြီးကပြင်ပေးလိုက်။အခုပြင်လို့ရရှင်တော့ပါသိလား။ဝေနာဖြစ်တယ်ကြည့်ပါ။အမေးတာဖြင့်ဝေနာဖြစ်တဲ့ရှုပြီးဒီကလာသွားလိုက်လို့ရှင်းရင်ရှင်ရဟမရသုတိနဲ့နိဗ္ဗာန်တစ်ခုခုပဲမဆွနိုင်ဘူးလားဒါကဘုန်းကြီးကရှင်းသွားပြဒီဝတ္ထုမှာကိုပြင်ပေးတာလားလေဒီဝတ္ထုကဘုရားဝတ္ထုမှာကိုရဟမရပြင်ပေးတာလားလေမှတ်ထားပါဒါလည်းသူ
မင်းကမင်းဆွဆွဲလားလို့မေးတော့မဆွဆွဲပါဘူးဗျာတဲ့ညို့ပါသေးတယ်မင်းကနှလုံးမသားရခြင်းဖြစ်နေရတာလေကွာတပည့်တော်နှလုံးမသားရခြင်းဖြစ်ကြရတော့ရှားမဟုတ်ပါဘူးဗျာတပည့်တော်အနေကအာနာပါနအားထုတ်တဲ့ပုဂ္ဂိုလ်ဗျာတသိကတသိကဘယ်လိုရောက်သူအားထုတ်တယ်အဲ့ဒီအာနာပါနအာထုတ်တယ်တဲ့ယခုတည်းကဝေဒနာရောက်ပြီးတခါလာတော့အာနာပါနအာထုတ်ပြီးတခါလာဖြောင်းမယ်လို့အာနာပါနအာယုန်တွေပဲပြီးတော့ယူတော့မယ်ဝေဒနာတော့ပြန်မပြဲတော့ပါဘူးလို့ဆိုတော့တတိယဝေဒနာပြန်လာတာနဲ့အာနာပါနရင်တော့အာထုတ်ကြည့်တာမရတော့သဘောကျလားသဘောကျပါတယ်ဗျာတတိယရှိတာတဲ့ကျမ်းမာရင်တော့ဗာဝေဒနာလာလာတိတော့အာနာပါနနဲ့ဖြောက်ပလိုက်ရခြင်းဖြောက်ဆက်ပါခြင်းသဘောကျလားမှန်ပါဘာနဲ့ဖြောက်အခုတော့ဘယ်အချိန်နေဆိုင်နေလဲအာနာပါနလည်းလို့မရဘူးအဲ့ဒါကြောင့်ငါဖြင့်ကမ္မထာလဲလို့ဘောဆိုပြီးဒီကလာတတိတော့မချမ်းပါတာအဲ့ဒါပါပဲဆရာဘယ်လိုချက်ကျမ်းမာကြတော့မြန်မာရာမရမကြမကောင်းလားသူတော့ကအားထုတ်လိမ့်ရှိတယ်ဘုဝေနာကောင်းအောင်လာတော့ဘယ်နဲ့ဖြစ်အရဘာအားထုတ်လို့မရဘူးလေရာမရဘာအားထုတ်လို့မရပါလိမ့်အဲ့တော့သူစိတ်တိုင်းငါကမ္ဘာနဲ့ပြက်ကုန်ပြီငါတော့ဒုက္ခအောင်တော့မှာပဲဒီလိုတန်တွေကရှိတာလေငါကမ္ဘာနဲ့ပြက်ကုန်ပြီငါတော့ဒုက္ခရောက်တော့မှာပဲအဲ့ဒါကြောင့်နှလုံးမသာရမှုကတတိယတော်မှာဖြင့်ဒါအကြီးဆုံးဖြစ်တာပဲဘုရားကြောင့်ဒါဖြင့်ဘုရားခင်ကိုရမေကြီးကခြေတော်မယ်ဒကာရမတို့ဘုရားခင်ကိုရမေကြီးကခြေတော်မယ်ဒါသတိတော်လေးများတော်မှာအလိုကြီးမင်းငကိုယ်တော်ကအာထုတ်တာကအာနာပါနမင်းငကိုယ်တော်ကအာထုတ်တာကအာနာပါနအာထုတ်ခဲ့တယ်ယခုမင်းဒီဒေဂာမိဝေဒနာရောက်လာတဲ့အခါမှာအာနာပါနကိုမဖမ်းလို့မရတော့ဘူး။ဘာလို့မရတော့ငါပြောပြပါမကွာ။အာနာပါနဆိုတာသမထာကွာ။သဘောကျကြ။အာနာပါနဆိုတာဗါတဲ့။သမထာကွာတဲ့အာနာပါနသမထာ။အဲ့ဒီအာနာပါနသမထာကိုငါဗျာကအထုခါရရှိတယ်လို့ခေါ်တာ။သဘောကျလားပါတော့လို့အာနာပါနကိုသမထဖြစ်တဲ့ဇွဲအနိစ္စာရရှိတယ်လို့ငါဆရာကပြောရင်းကြလားဘယ်လိုပြောရလဲပြီးတော့ဒါတွေကဘာလဲမင်းတို့ရဟန်းကြီးအလုတ်စစ်တယ်လို့လည်းငါမဟောသေးပါဘူးငါချက်ပြအာနာပါနအနိစ္စာရရှိတဲ့တရားလို့လည်းနာမဟုတ်ဘာကြလားယားရဲ့အလုတ်အထက်မြောက်ဆုံးအလုတ်လို့လည်းနာမရောမဟုတ်ဘူးဒါနဲ့ချက်ပါလေဒါကြကြရိကပါလေအာရမတို့ဘယ်လိုအနာဘာနဲ့တင့်တယ်နေပြီးကလာနေမှာဆိုးတဲ့အတွက်ခရကခေါ်လာပြီခေါ်ရုံးလားဘယ်လိုခေါ်ပါလဲဟာယားရဲ့အချက်များမှလည်းအထောက်ထည့်အစ်စ်လိုက်သေးဘူးသဘောကျလားရန်ရဲ့အကျင့်မှာရပါတယ်အထောက်ထိတ်စွန့်ဖို့ရှိတယ်ဘုံတော်ကလည်းအနာပါဒကလည်းမြတ်သာရလို့ငါပြောမဟုတ်ဘူးသဘောကျလားကျပါအဲ့ဒါတတိယဘယ်နဲ့ဆက်သွားမလဲရှင်ရတယ်ခင်ဗျားတို့ပဲတွေးတယ်ပတ်တာကွာပတ်တာကွာပတ်မှန်တယ်ဆိုလို့ရဒါလည်းကတော့ကိုအင်္ဂလာအာဟုထားတာကြီးကမင်းမဟုတ်သေးပါဘူး။ငါဟုတ်တာပြောရမယ်ဆိုတော့အာဘောကပါမလားဘုလား။အဲ့တော့ပါလာတော့ဓမ္မရှင်စဉ်းစားကြည့်တာပေါ့။ဩော်ဘုရားရှင်ကရမကြီးကြီးအသိကိုသက်သာအောင်လုပ်တာလား။ဟုတ်လား။အကောင်းနဲ့အချက်ကိုရွေးချယ်မလို့လားလို့။ဟုတ်လား။ကောင်းကောင်းဒါရီအတာပြန်နေလို့ပါတော့အကောင်းနဲ့အချက်ကိုရွေးချယ်။ဟုတ်ပါလား။မဆုံးနိုင်ဘူးလားဘာရေးဆယ်မယ်စကားတိုင်းအတော်နဲ့တက်ကိုရွေးချယ်ပြီးဒီကရဖရာကပြောရမယ်ဆိုတော့ဓမ္မတွေကမှတ်ကြပါသိရမလားကောင်းပြီဒါနဲ့ဘုရားရှင်ကိုယ်တော်ကြီးအရည်တဲ့ငါပြသာသနာတော်မှာ
ဒီအာနာပါနာကိုကွာတော့သရုပ်တရားလို့ခေါ်ပါတယ်အဲ့ဒီသရုပ်တရားကိုငါဆရာကမြစ်သာရပြည့်စုံတဲ့တရားလို့မဟုတ်ဘူးခေါ်လိုက်တော့ကြရဟန်းမှာလည်းဒီလောက်ကိုအာနာပါနာလို့လုပ်နေတော့အယံကိစ္စပြီးပြီလို့ငါဆရာကဒီလောက်နဲ့တော့မဟုတ်ဘူးရမလားဘာလို့ပဲလိုက်ရဟန်းတော့မလဲကရဟန်းလို့ဆုံးပြီလို့ဒါမဟုတ်ပါဘူးတဲ့အနာဘာလို့လုံနေုံနဲ့ပေါ့ဗျာရဟန်းလို့ဆုံးပြီလို့ဟောရလားအမြတ်သာရရှိတဲ့တရားလို့ပေါ့မဟုတ်ဘူးယုံကြပါလားဒါကြောင့်မယ်ခင်ဗျာကြီးကအဲဒီငဲမဆွေးရင်လည်းကွာငဲမဆွေးရင်လည်းမင်းကုနှလုံးမသာအရင်ဖြစ်တော်တယ်မင်းသိနေပြီမဟုတ်လားမေအာနာပါနာမေဖာမေရလို့မေဖြစ်ကြတာဟောလားပါရတော့အာနာပါနာဖောင်းရဓမ္မတော့ပါရတော့အာနာပါနာဖောင်းမေရတာသိတဲ့ကျင်ငါတော့ကိုကျင်းနေတော့ပါရင်ဒီလိုမလားဟုတ်လားအခုခရောကျင်လိုက်တော့မေအာနာပါနာနှစ်ပါရမဟုတ်ပါဘူးကွာဟောပြောလိုက်နော်ရမ်းပါလေကဲအာနာပါနာလောက်ကျင့်နေလို့ချင်းချင်းအကျင့်ဆုံးတဲ့တရားလို့ငါမဆိုသေးပါဘူး။ဘယ်လိုက်ကမြင်ရလဲ။ဘုရားတခါကျင်းသွားတယ်။ဘယ်လိုကျင်းရလဲ။စိတ်သက်သာဟောရလား။ဟုတ်လား။အကံနဲ့နှိပ်ရတာလားလို့လည်းခင်ဗျားတို့ကဝေဖန်ကားတယ်။ကာကံနဲ့နှိပ်ရတယ်။အကံနဲ့နှိပ်ရတာ။ဟောလုံးလုံးသုံးကြဘူးလို့မဆိုနဲ့။တပည့်ကြအကံနဲ့နဲ့ရွေးလိုက်တဲ့ခါကျတော့ဝိပဿနာကနှစ်သူကပါလေရှင်းမလားယာရမရေဘယ်လိုမှကြမလဲသမထဟုတ်သမထကပါလေဝိပဿနာကဩဒါကြောင့်ဒကာရမတို့အကံနဲ့နှစ်ကိုဒကာရမတွေဝေဖန်ပြီးကြလာပြီးသွားတော့ဒါခရီးရကကဖွင့်ပြီးပြောလို့ပြတ်တော့မယုံကြည်ကြယုံကြည်ကြဆိုတာဆိုင်ရို့လို့လေမလို့တော့ဒါရင်ဘုန်းကြီးတွေဒီဃာရမတွေကိုလည်းလည်းလိုက်တရုံနဲ့မေကောင်းထုတ်တော့မင်းတို့ဒေယာနိကာကာရံဥပဒနာကလုံးလို့ဆိုတဲ့ဥစ္စာလေးရလဲခေါင်းကသတိပေးခဲ့မှန်ပါပါမပေးရဘူးလားပေးပါတယ်ဒါပေမဲ့ပေးတော့ပါလေမင်းဆိုတာခင်ဗျားတွေသိပြီအသာတွေပေးတာလားအနည်းပေးတာဥပဒနာလုံးနေတော့သံသမပါဘူးလားသံသမလုံးနေဥပဒနာမပါဘူးပရိသအပြေမပရိသရတယ်သမထလုပ်လို့ရှင်ဥပဒနာကဥပဒနာလုပ်ရတယ်ကဲဥစ္စာကြီးသိကြသိကြရုံးလားအဲဒီဓမ္မတွေသိကြလားဥပဒနာလုပ်တော့ကျင်းနေတော့သမထလုပ်တော့မပါဘူးတဲ့သမထလုပ်နေဥပဒနာမပါဘူးသမထဆိုတာတခုကြီးကယုံကြည်နေရတာမပြောင်းကြည့်ရဥပဒနာကပြောက်တာကိုကြည့်ရတယ်။သမထကပါလေ။မပြောက်ဘူး။မပြောက်ကြည့်နေ။ဥပဒနာကပြောက်တာပြက်တာကိုမြင်ကြည့်နေ။မကွာဘူးလား။မှန်ပါဘူး။ဒါကြောင့်သမထကလုပ်တဲ့ခါကျတော့တတိယဝရိယရယ်၊သမာဓိရယ်ကောင်းတယ်။သမာဓိကသမာဓိကပါမပါဘူး။မှန်ပါဘူး။ဒီသုံးကောင်။သမထကလုပ်တော့ဘယ်နှခုကောင်းတော့ဝိပဿနာလုပ်တဲ့အခါကျတော့ငါးခုကောင်းဒီကဖြစ်တဲ့ဆိုလို့ရှိရင်နေရာငါးခုကမှတ်တယ်ပဲပြောမလားပြောပါဘယ်လိုကျင်းတော့ဝိပဿနာလုပ်တဲ့အခါကျတော့ငါးခုကောင်းတယ်ဒီကဖြစ်တဲ့ဆိုလို့ရှိရင်နေရာငါးခုကမှတ်တယ်ပဲပြောမလားပြောပါဘယ်လိုကျင်းတော့ဝိပဿနာလုပ်တဲ့အခါကျတော့ငါးခုကောင်းတယ်ဒီကဖြစ်တဲ့ဆိုလို့ရှိရင်နေရာငါးခုကမှတ်တယ်ပဲပြောမလားပြောပါဘယ်လိုကျင်းတော့ဝိပဿနာလုပ်တဲ့အခါကျတော့ငါးခုကောင်းတယ်ဒီကဖြစ်တဲ့ဆိုလို့ရှိရင်နေရာငါးခုကမှတ်တယ်ပဲပြောမလားပြောပါဘယ်လိုကျင်းတော့ဝိပဿနာလုပ်တဲ့အခါကျတော့ငါးခုကောင်းတယ်ဒီကဖြစ်တဲ့ဆိုလို့ရှိရင်နေရာငါးခုကမှတ်တယ်ပဲပြောမလားပြောပါဘယ်လိုကျင်းတော့ဝိပဿနာလုပ်တဲ့အခါကျတော့ငါးခုကောင်းတယ်ဥပဒနာမပါလို့ရှိရင်ခင်ဗျားတို့ပြည့်ပြည့်မြင်ပါလားမြင်ပါဘူးအမြင်တော်မူတဲ့ကမ္ဘာကအရှင်ပြန်ဆင်းမပြောင်းကြည့်နေဖို့ပဲကျင်းရပါလားကောင်းနေတာချင်းအရမတို့အမျက်နဲ့အကာရွေးတတ်ကြဘယ်လိုရွေးတတ်ပါလဲကမ္ဘာလေးရင်ပါပါတယ်ကမ္ဘာပဲဥပဒနာလေးရင်ဟုတ်ပါပြီဥပဒနာလေးရင်သမထပါပြီလားဆိုတာဓမ္မတွေသိပြီလားဒီကဖြစ်ပြကုန်နေတဲ့ဓမ္မတွေဒီဓမ္မသင်္ကပ္ပနဲ့သာရှိလို့ရှိရင်တတိဝရိယဓမ္မတွေကပါပြီလားဆိုတော့အားလည်းဒါပြန်တော့ဆွတ်စိတ်ပဲခြင်တော့မယ်ဘယ်လိုဆိုရမလဲဆွတ်စိတ်ပဲခြင်လိုက်တော့ဘူးပြီးမတော်ဘူးလားပြီးလားဒါလေတခါသိနေတာနဲ့ဝေပါဓမ္မတွေရှင်းအောင်
သမထကကြိလေသာပတ်တဲ့ခါမှာတဲ့အမြင့်မပြဘူးဥပက္ခဏမက်ကဒါတော့ပြပါလားဆိုရင်တော့ကဲမကွာဘူးလားမှန်ပါတယ်သမထကကြိလေသာပတ်တဲ့ခါမှာလည်းဒီဥပက္ခဏကဒါဝင်ဥပက္ခဏလုပ်တဲ့ပုဂ္ဂိုလ်မှာအပေါ်ကလည်းဖြတ်တာပဲအောက်ကလည်းဖြတ်တာပဲမဆုံးနိုင်ဘူးလားသမထကလုပ်တဲ့ပုဂ္ဂိုလ်ကလည်းဓမ္မတော်မှတ်เสียအပေါ်ကလည်းပြတ်သွားပြီးအမြင့်တရားကြီးရဲ့မဟုတ်ကြပြန်ပေါ့မဟုတ်ဘူးလားပေါ့အဲ့ဒါကဓမ္မတို့အင်းတို့ဒေဂန်ကြီးဘာရေးကြည့်ပါလိမ့်မလဲဆိုတော့ဘယ်လိုဆုံးမဲ့ဖြတ်ကြဖြာရမယ်ကမ္မထာလားလက်တွေ့လားဩော်ဒါနဲ့အမိမိအောင်ဖမ်းမယ်ဆိုတဲ့စိတ်မွေးချာမွေးလို့မလားမမိကြတော့မရှိပါဘူးအဲ့တော့မမိကြရလည်းမရှိပါဘူးဆိုတာဓမ္မတွေရိမ့်မိလားအဲ့တော့ဘုန်းကြီးကဒီနေ့ညမှာအတတိခေါ်တဲ့ဝတ္ထုသိနေလို့အတတိကိုခရရသေသေးချာချာသင်မလို့ပြောရတယ်ဝတ္ထုကြီးတဲ့ချုပ်ဖို့ပါသေချာသေးတယ်ဒီဝတ္ထုကဘုန်းကြီးချုပ်ဖို့ခေါ်တဲ့အခါမှာခရရနဲ့လျှော့အတတိကိုခေါ်တဲ့အခါကျတော့ချုပ်ဖို့ကအမှန်တရားသင်ချအောင်မပြလို့ခေါ်လို့ရှိတော့ဒီအောင်ခနဲ့ဝတ္ထုလေးပြန်ဆက်လိုက်ပါဦးမေဃာနဲ့ငါဘုရားတာဝန်တော်မှာသမထနှစ်ထားတာမဟုတ်ပါဘူးအဲ့ဒါနဲ့ရဟန်းကိစ္စပြီးပြီလို့ငါမဟောပါဘူးသမထနဲ့လေအရေးကြီးတာကငါပြောတာအရေးကြီးတယ်ကွာဆိုတော့ငါပြောမှအရေးကြီးတယ်ဆိုတာတရားဓမ္မရေးမိတယ်သူပြောမှတော့ဘာတော်လို့မဲတဲ့ခါကျတော့ဝေဒနာပြောတယ်တရားဓမ္မဝေဒနာဘယ်နည်းရှိသုံးမျိုးရှိအဲ့ဒါအရေးကြီးတာပေါ့ကွာလေဆိုတော့ဝေရောပြတာလေဓမ္မတွေကဈိမိကိုကောင်းပြီ။ဩဝိပဿနာသူကောင်းတယ်ပြီးပြတော့မှာပဲ။ဘာပြမှာပါလဲ။ဝိပဿနာကောင်းတယ်ပြ။ဒါကဘာဝေရမလဲ။ဒါကဒါကဒါကခင်ဗျားတို့ဟုတ်လားအဖေခေါ်တဲ့နာမည်ပဲ။ဟုတ်လား။နောက်ဘုရင်ဖြစ်တဲ့တုံမဲတဲ့ခါကျတော့ဒါဒုက္ခဖြစ်ဖြစ်ဒါကဒါပြန်အဖေခေါ်တော့သားလည်းမသိတော့ဖင်နာမဲမေးရှင်ရက်ကတော့ဖြင့်ဝေနာရှိရမှာလည်းဖြစ်တော့ရှိရဝေနာရှိရင်မဲလေးပဲရောက်တယ်ဖြစ်တဲ့ရှိရင်မဲလေးပဲရောက်တယ်ဆိုတော့ဆရာဘုန်းကြီးကြီးပြေးခါတယ်ခင်ဗျားတို့ကိုပြေးမတာဘူးလားမဲလို့ပြေးခါဝေနာရှိရင်ပါပြတ်တော့ဝေဒနာရှိလို့ကျင်နာမပရိစ္ဆေညာဥပက္ခာအောက်ခြင်းတပည့်ရလားဝေဒနာရှိရင်ပါပါလိမ့်နာမပါကျမနာမပရိစ္ဆေညာနာမရူပပရိစ္ဆေပါဗျာဒါတော့ခင်ဗျားဝေဒနာတော့နာမကလည်းဟောလိုက်ဝေဒနာရှိတဲ့ပုဂ္ဂိုလ်ပါပါလိမ့်ဒါတော့ခင်ဗျားကဓမ္မဓမ္မညာအောက်ခြင်းပါတော့ဟုတ်ပါဘူးဒီတော့ပါရှိတယ်မရှိဘူးဒီလိုတဲ့အိဋ္ဌာမရှိဘူးလားအဲ့တော့ဘုရားဓမ္မတို့အိဋ္ဌာကတွေ့အောင်ရှိဝေဒနာမတွေ့စီနဲ့ရှင်းမလားဘယ်လိုရှင်းလဲဝေဒနာကိုဝေဒနာဖြစ်ပေါ်လာဒီကလေးကဘုရားကလေးတို့ဒီအိဋ္ဌာကလေးလေးကသူ့ကိုယ်ဒီလိုဒုက္ခဝေဒနာဒုက္ခရဲ့ကလေးလေးကသူ့ကိုယ်ဒီလိုမျိုးတော့အဲ့တော့ဘုရားသေချာဆင်းလာတာဒကာဓမ္မတွေအဖေဖော်ခြင်းလို့သင်္ခေတ်ကတော့ဖြင့်သားနဲ့ဒီကအိဋ္ဌာကိုခင်ဗျားတို့ကတွေ့ရတာ။တပည့်ကဘယ်လိုအိဋ္ဌာရောက်တယ်ဆိုတာမသိမှဆိုလို့ဒုက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာလို့ကြားရခြင်းဖြစ်ပါတယ်။နောက်ကြားကြလို့လို့လား။ဒီလိုပါဘူး။ဒီလိုကဖေဖော်ခြင်းမရှိပြန်လို့ရှိရင်လည်းဘယ်လိုအိဋ္ဌာတော့ဆိုတဲ့ခါကျတော့ဉာဏ်နဲ့ရှင်းမအောင်လား။ဒါနည်းပရိစ္ဆေဘုရားဘာလဲချုပ်သွားမှာဒုက္ခဝေဒနာဖြစ်เสียတော့တဏှာကိုရဒုက္ခဝေဒနာဖြစ်เสียဥပဒဝေဒနာဖြစ်เสียဟောအဲ့ဒါတွေနဲ့ကြောင့်ချုပ်သွားလို့ရအဲ့ဒါနာမနာမဖော်ရင်တော့သိမ့်ပါဗလားမသိပါဘူးနာမလည်းဖော်ကြရတယ်နာမပေါ်ပြီးနာမရှိတဲ့တရားရှုရပါလားတောက်ဖြစ်တဲ့တရားရှုရဒါကြောင့်ခင်ဗျားတို့အရေးကြီးတာပေါ့ဝေဒနာရှုရမှာလားတောက်ဖြစ်တဲ့ရှုရမှာရောက်ကြတာပါပဲရောက်ကြတာဓမ္မရဏိစ္စပဲဟုတ်လားအဲရောက်ကြတာနိစ္စကိုခင်ဗျားလည်းသိနေတဲ့ဖြင့်
ရောက်ပြတရားအိစာဟုတ်လားပြီးကြတော့ပါလေဩဒါဖြင့်ဒီစိတ်နဲ့ကြည့်ကြဒီကိစ္စဒီကပါပါလေသောင်းနေတာဒီကနေ့မှာဖြင့်အိစာနဲ့မက္ကနဲ့ဆိုတော့အိစာကဒီမက္ကကြီးမက္ကရောဘာလို့ဆိုပေါ်ရောက်မက္ကမရောက်ပါလေဘာလို့ဆိုပေါ်ရောက်နေတာသူဒီဒကာဓမ္မတို့သူကပဲဓမ္မဖြစ်တယ်ဆိုရင်သူဆောင်ရဟုတ်ရှုပ်သွားရပြန်သူကမဂ္ဂဓမ္မဆိုတော့ကြောင့်သူဒီနဲ့နိဗ္ဗာန်ပဲဆောင်မှန်ပါဘယ်ဆောင်လဲသူဒီနဲ့နိဗ္ဗာန်ပဲဆောင်ပါဘုရားကဘုရုကုနဲ့ရလို့လေလို့မှန်ပါဘုရားဘယ်ကနေငန်းနေပြနေရလို့လေလို့မလို့ပါမလို့ကမင်းတည်တော့တော့ပြောတယ်မင်းအောင်လို့လေလို့ကလို့လေလို့အဲ့ဒါတွေကဝေးပါတယ်မဝေးဘူးလားအလူပဲကတော့ဟုတ်လားဘာငယ်ငယ်တုန်းကလူပဲကနောက်မှပြန်တွေးကြပါဆိုတော့ဓမ္မုံတွေတော့မရှိတော့ဘူးအဲ့ဒီချိန်ရှိသေးရလားကိုယ်ဝင်မနဲ့ကိုယ်ဆိုတော့ဓမ္မတို့ဘာနေကြလဲဘယ်ရှင်ခေါ်ပါလို့ရလားဒါပေမဲ့ရှင်မဆိုတည်းဆိုသည်အမိစ္ဆုံလို့ဆိုရင်မလိုရလားဒါပေမဲ့လုတ်တက်ကြဘာလို့ရတာထားရမလဲအေးဝေဒနာကအိစ္ဆာဟုတ်လားရှိတော့လားဘယ်လိုဘယ်ရောနဲ့ပြင်မလဲမှန်ပါဘူးဝိသနာခန္ဓာပေါ်ရင်လက်ကျရောက်ပြီးနေရပါပဲမှန်ပါဘူးသေရဘုရားဒီရောနဲ့ပြင်မလဲမှန်ပါဘူးဒီဘက်ကဘာရောနဲ့ပြင်မလဲဒီမဲ့ရောကသူကလည်းရောဆောင်နိုင်မိမနိုင်တဲ့နိဗ္ဗာန်ကိုချက်ပါသူဒီနဲ့နိဗ္ဗာန်သာရောဆောင်နိုင်တယ်ဆိုတော့မချက်မှန်တယ်မမရသေးရင်သူဒီဆောင်မရသွားလို့ရှိရင်နိဗ္ဗာန်မှန်ပါဘူးဆိုတော့ခင်ဗျားတို့ဟာဒီလိုဆရာတော်ကလည်းတွေ့ပြီးကြတာဩတို့ပါဖြင့်လမ်းကြောင်းမေးတယ်ဆရာတို့လာတတ်တဲ့တရားတွေကတော့ဘုရားကမေးတယ်မကောင်းတာတွေကြီးလာတတ်တယ်မလာဘူးလားအခုဒီလိုလာရရောရှိသေးရဲ့ဒါနဲ့ဓမ္မတို့သိကြပလားလို့မေးလိုက်သိကြပါဘယ်လိုသိရမလဲမဲဆောင်းတယ်မဲဆောင်းတော့နေမယ်ဆိုတော့သိကြခြင်းများတာပေါ့ဗျာသူဒီနဲ့နိဗ္ဗာန်မှာသွားပဲများသွားသေးတယ်ဆရာပါရမလားကောင်းပြီတော့ဖြင့်ဓမ္မတို့ဟုတ်လားဒုက္ခဝေဒနာရှိရင်ဒုက္ခဝေဒနာမဖြစ်စီနဲ့ပရိက္ခာယမှာဒုက္ခဝေဒနာရှိရင်ဥပ္ပခာဝေဒနာရှိရင်ဘာဖြစ်ရအဲ့ဒါကြီးဖြစ်မှာကလေးဆရာဘုန်းကြီးကကူလိုက်ဘာဖြစ်မှာဆွေးဒါဒုက္ခဝေဒနာရှိရင်ဒုက္ခဝေဒနာမဖြစ်စီနဲ့ဘယ်နေရုံချင်းဗျာဒုက္ခဝေဒနာလည်းရှိခိုင်းသေးရဲ့ဒုက္ခဝေဒနာမဖြစ်စီနဲ့လည်းဆိုသေးရဲ့ဆိုတော့ဓမ္မတွေသဘောပါဗလားဘယ်လိုပါလဲကြောက်ပြည့်ခြင်းရှုလိုက်တော့ဥက္ကံတို့ဥက္ကမောင်တို့တဲ့နေဦးတဲ့ပါဘာဖြင့်ရှေ့ကကြောက်ပြည့်တာနောက်ကကြောက်ပြည့်တာမြင်တာဟုတ်သိပါလားဒီလိုမနေဘူးလားဓမ္မတွေရင်းမိကြရလားအဲ့တော့ဒုက္ခဝေဒနာတွေ့သေးရလားဘာတွေ့လို့ကြောက်ပြည့်တဲ့အိစ္ဆာတွေ့တယ်ဒီတော့ဆက်ပြီးတော့ဒုက္ခဝေဒနာပြောတော့မှာကောင်းတယ်တယ်လည်းနားရရင်နားရပေါ့ဗျာသူ့လိုက်တဲ့ကဘာတွေ့ရောရောက်ပြတာပါပဲရောက်ပြမှန်းသိတာလားဆိုတော့အာဘုရားရှင်ကရဏကြီးကဒါတတိဟောနေတာမင်းငါဆိုရင်ငါဝေဒနာတွေ့မှဆိုရင်ငါပဲဘုရားဓမ္မတို့အတတိခဏဟောပါလားဝေဒနာတွေ့သွားတော့ဒုက္ခဝေဒနာတွေ့ရင်တဏှာလားဒုက္ခဝေဒနာတွေ့ဥပ္ပခာဝေဒနာတွေ့ဝေဒနာတွေ့မှာကြောက်ကျင်းရလားဘာကြောက်တော့မရလားခင်ဗျားတို့လည်းခက်နေတာကသမီးကဆရာသမားနဲ့ဆိုလို့ရှိရင်ဝေဒနာကိုမတွေ့သေးဘူးပြန်ပြောတယ်ဝေဒနာလည်းတွေ့ကျင်းတတ်ပါပြီလို့ပြန်ပြောတယ်ပြောတယ်ဘူးလားဒါကြောင့်တော့မူလနာဥစ္စာကြီးဘာနဲ့နေတော့ဘုရားတော်မူလနာတော့ဖြင့်ဘိနေကာမရိကလည်းမနေဘူးလားကောင်းပြီဘုရားဘာမတွေ့စီနဲ့လဲဒုက္ခရှိရင်ဒုက္ခမတွေ့စီနဲ့ဒုက္ခရှိရင်ဥပ္ပခာရှိရင်ဘာတွေ့စီရအဲဒီလိုမှတိုက်အဲ့ဒါကပရိသေရင်တို့ဒီကြောင့်ကိုဖော်ထုတ်ပြီးဟောရတာတော့ဆိုတာတော့ရိပ်မိကြအတသိဓာတ်မှာတွေ့ဟုတ်လားဝေဒနာတွေ့နေတော့ဒကာဓမ္မတို့အမှန်တော့ထိုးပလိုက်တယ်ဝေဒနာတွေ့အမှန်တော့ထိုးမယ်နော်ပရိသဘာဒုက္ခဝေဒနာတွေ့တယ်ဆိုရင်ဖြင့်စိတ်ကြေတနာလိုက်နေတယ်ဝေဒနာတွေ့တယ်ဟုတ်ပါဘူးဝေဒနာတွေ့တယ်ဆိုထိုးရတာပေါ့လားပေါ့ပါဘူးဝေဒနာဒုက္ခဝေဒနာတွေ့စီလားဟာဒုက္ခတွေ့
ပြီးတော့သွားလိုက်နေกว่าရှင်းမလားဥပ္ပဒါတွေ့နေဆိုတော့ဘယ်ကောင်းတယ်ရှိသေးတယ်ဟုတ်ဒါဝေဒနာတွေ့တယ်ပြေဒီကံဘာတွေ့တယ်ပြေဩတော့ဖြင့်ဒကာဓမ္မတွေဘုရားရင်ခါပြိဒကာလာတွေဆိုပြီးပြောပြိဒကာလာနေတော့ခင်ဗျားတို့သာဥတည်သွားကြည့်လို့ရှင်လေကောင်းကောင်းကြီးတွေ့တော့သာဥကဒုက္ခဝိညာဉ်မြန်ပြီဒုက္ခဝိညာဉ်ဥပ္ပဒါဝိညာဉ်ဟောသာဥကညာဆိုတာလေအဲ့တော့ရတိဓမ္မာရီတော်ဆိုထားတာကိုဆိုတော့မမှန်ဘူးလားဆိုတော့ဦးဖေဟောတာပဲမှန်တာပဲမဆိုရဘူးလားဆိုရပါဘူးတော့လမ်းဆုံးရလားဆုံးပါဘူးဒါပြမင်းပြောတာကကိုဖေဟကိုလည်းပယ်သလားတဲ့လမ်းမဆုံးလေလို့ဖေဟကလမ်းဆုံးဟောတဲ့နေရာပြတာလားလို့မေးလိုက်ပြန်လာဒါပေမဲ့ဒီကားဆိုရင်ပြင်းဝေဒနာတွေ့အောင်ဒုက္ခဝေဒနာဝေဒနာမလားဒုက္ခဝေဒနာဝေဒနာမိတိပဇာနာတိဟောလိုက်ဒုက္ခတရားနဲ့ဒုက္ခတရားနဲ့သုခဝေနာတရားနဲ့ဒုက္ခဝေနာတရားနဲ့ဥပ္ပခဝေနာတရားနဲ့တို့ကမ္မနာနေကြတော့အေးကောင်းတာလဲကောင်းနေကောင်းနေလို့သိအောင်လို့မကောင်းတာရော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 လို့ဆိုသဘာဝတရားလို့ဆိုဝေနာတရားလို့ဆိုတော့ခရရယ်ဝေနာကိုဒီဝေနာသိလို့ချင်းဝေဒနာပြည့်ဟာလာနိုင်တယ်ကွာမလာဘူးလားဒုက္ခဝေနာရှိရင်ပါလာမယ်ဒုက္ခဝေဒနာရှိရင်ဒုက္ခဝေဒနာရှိရင်အင်းဒါဖြင့်ဘုရားတော်မူတဲ့စကားမကုံမဲနဲ့သက်ထားတဲ့တရားမျိုးပဲလို့ဆိုလိုက်ကြဒါဖြင့်အခုခေါင်းကြီးကတရားဆုံးဟောလိုက်တဲ့တွေ့အများတွေကရေးပြီးဘာကွာတော့အာယုဘအာယုဘလိမ့်စားမှုဒီကမဲ့ကဖြစ်တာဟုတ်လားအာယုဘဝေဒနာရှိရင်ဒီကတဏှာဖြစ်သဘောကျလားအာယုဘဝေဒနာရှိရင်အာယုကဒေါသဖြင့်ဒုက္ခဖြင့်ဒီကဒေါသဖြင့်အာယုကမောဟဖြင့်လည်းဒုက္ခလည်းကမောဟဖြစ်မယ်ဆိုတာတော့ကြာဒီဥပ္ပဒါဖြင့်လေပြန်မလားဒါပေမဲ့ဘုရားခင်ကရဏကြီးကဒီဥစ္စာဘယ်ကြမှာဟောပါလိမ့်မလဲလို့မေးတော့အတိပ္ပံပါဠိတော်ထဲမှာလည်းဟောပါတယ်ပါယုပါဠိတော်မှာလည်းဟောပါတယ်တိပ္ပံပါဠိတော်မှာလည်းဒေါသတော်ဆိုတော့မင်းတို့သမှုရိယကဘာနုပတူဝဝေဒနာသုဝိရတိဝရဓမ္မနုပတိဝဝေဒနာသုဝေတိသမီးမင်းတို့အဖြစ်နဲ့ပြည့်မြန်ကြည့်ဆိုတော့နောက်ပိုင်းကျတော့ချုပ်ပြောပြောနေပြောပြောအဲ့ဒီနောက်ပိုင်းကြီးကိုဒါကဘာလဲအဲ့ဒီနောက်ပိုင်းကြောင့်ကကိုယ်ကလည်းမကမတတ်တော့အင်းဝေဒနာချုပ်ပြန်ဖန်းလုံးပဲဆိုတော့လုံးရလွယ်တယ်ရှင်းရပါလားအဲ့ဘယ်လိုကြောင့်လဲဒီကရှိဝေဒနာကြောင့်ဆက်အနိစ္စဆရာမရှိဘူးခင်ဗျားတို့ကလို့ရှိရမှာလားပရမတ္တဖြစ်တာလားပရမတ္တဖြစ်နေတာခင်ဗျားတို့ကလို့ရှိနေနဲ့လို့ရှိနေလို့ချင်းမိုင်းမယ်ဘယောကမပါဘူးလားအဲ့ဒါဥပဒနာရှိတယ်ဆိုတော့ဘယောကလဲရတယ်ကိုယ်ကလို့ရတယ်ဆိုတာတခုမှမပါဘူးဒီကသူ့သဘောဒီကဉာဏ်သဘောသဘောကျဒီကအနိစ္စဒီကဘာဆက်ကြမလဲဒါသူရလို့လို့ဖြစ်တာလားဟိုကပရမတ်ကြောင့်ဖြစ်တာဒီကနေစာမဟုတ်ဒီကဘာဖြစ်ရနေစာမှန်ပြီလားဒီကဝေဒနာဖြစ်ခဲ့ရင်အဲဝေဒနာမှန်ပြီတော့ဒီကဒုက္ခဝေဒနာဒုက္ခဝေဒနာဖြစ်เสียတဏှာဟုတ်လားဒါရဲချောင်းလာတယ်ဆိုချောင်းလာတာသဘောကျတယ်မလားဘူးလားဒါလေးကကိုယ်ပေါ်မှာရှင်းရတယ်လို့ဒကာဓမ္မတွေမလားဘူးလားအဲကိုယ်ပေါ်မှာရှင်းရင်ကျုပ်မကျေနပ်ဘူးဟုတ်လားပါလိုက်တာဥပ္ပဒါဝေဒနာဆိုတာနုညံ့တဲ့ဒကာဓမ္မတို့ခန္ဓာကိုယ်ပေါ်မှာဖြစ်တဲ့ကမနုညံ့ဘူးလားနုညံ့တာဆိုတော့သိရရတာသူကနုညံ့တာဒီကနုညံ့လို့မသိတာမသိတာဝေးပြောတာဒါကဘာလို့နုညံ့ဒီဘက်ကမသိတာဒီဘက်ကဘာလဲဒီဘက်ကမသိတာဘာလဲအဲဝိဇ္ဇာဆက်လိုက်ပါလားဗျာနော်သောဤဒကာဓမ္မတို့ဒါကဖြင့်မသိတာဒါကအဝိဇ္ဇာပြန်မလားဒါကဉာဏ်ဉာဏ်လားဒါကဘာလို့ပြန်မလားဒါဝေဒနာတွေ့တဲ့ပုဂ္ဂိုလ်တွေမှဒီပြည့်ရမရပြန်မလားဝေဒနာမတွေ့တဲ့ပုဂ္ဂိုလ်ကမရဝေဒနာတွေ့တဲ့ပုဂ္ဂိုလ်ကဒီပြည့်စုံမှုရပြန်မလားသဘောကျလားဝေဒနာတွေ့တဲ့ပုဂ္ဂိုလ်မှအပြစ်ပဲခုဖြစ်တယ်တဏှာရဲ့သောတာမောဟဒါဝေဒနာတွေ့အောင်ကြားနေတဲ့ပုဂ္ဂိုလ်သဘောကျခင်ဗျားတို့ကိုယ်တိုင်လောကီလောက်တည်းလောက်နေတာရှိပါတယ်
လက်ကြီးလက်တွေလုံးနေတဲ့ခါကြလို့ရှိရင်ဝေဒနာတွေရကြပြီဆိုလို့ရှိရင်ဒုက္ခမဖြစ်ဘူးလားဒုက္ခနဲ့ကနေပြီးဒီကရတနာကနောက်ကလုံးနေတာမလိုက်ဘူးလားလိုက်တာဒုက္ခရောက်တဲ့ခါပါလိုက်ပြီရှိလို့ဘာလို့ဒီဘက်ကပြေခဲ့တာဗာလိုက်လို့ရှိတယ်။ဒါလုံးလုံးကခင်ဗျားတို့လောကီလုံးမှာဒီသုံးခုလိုက်ရစီပါ။ပြန်မလား။လောကီလုံးမှာဘယ်နှခုလိုက်တယ်။ဒုက္ခတွေရင်ဗာလိုက်တယ်။ဒုက္ခတွေရင်ဥပ္ပခတွေရင်အဲ့ဒါခင်ဗျားတို့လောကီလုံးမှာလဲဒါတွေလိုက်တယ်။အဲ့တော့ဒီလိုဝေဒနာတွေနေတဲ့ပုဂ္ဂိုလ်ကလောကီလုံးလုံးနေတဲ့ပုဂ္ဂိုလ်နဲ့ဥစ္စာကြီးတို့ထူးခြားရရဲ့လား။ဟုတ်ကဲ့မောင်ဒါလိုက်မသူ့ပါဘူးဒါရင်မလိုက်မတက်ရမလားမိစ္ဆာလည်းမလိုက်မတက်ရပြန်မလားလောဘဒေါသမောဟလိုက်လို့မတက်ရဘူးမကိုက်ဘူးဘာလိုက်မလဲမလိုက်မဆိုတော့လေဒီကဝိညာဉ်တွင်ယုံနေတယ်မလိုက်ဘာတွင်မလိုက်ကောင်းပြီဒါဖြင့်ဒီဥစ္စာဓမ္မတွေယနေ့ရှင်းရှင်းလင်းပြောလိုက်ဒီတော့မှခင်ဗျားတို့သိတယ်ဝေဒနာကိုဘာမှမရှိစီနဲ့နော်ဒုက္ခဝေဒနာလည်းမရှိစီနဲ့တပည့်ကြဒီတော့မှဒုက္ခပါပါဒီမှာမရှိစီရှိစီကျင်လာတော့ဘုရားဘောကပါပါလိမ့်အိဋ္ဌတော့တွေ့စီကျင်တယ်ဘုရားဘောကပါတွေ့စီကျင်ပါလိမ့်အိဋ္ဌဆိုတော့ဒီညာမှာရှိသေးရဲ့အဲ့ဒီမရှိတာတွေ့ဝေဒနာကိုတွေ့စီဘာကြာဒီညာဖြစ်ပြသွားပြီဆိုတာလေးကိုတွေ့ကြခြင်းနဲ့ဒီညာမှာဖြစ်ပြသွားပြီဆိုတာဒီညာမှာဖြစ်ပြသွားပြီဆိုတာဒါနဲ့ဒီကမရှိတာဒီကမရှိမှန်းသိရှင်းရပါလေနောက်ကကမရှိတာမရှိမှန်းသိပြီဆိုတော့ဒကာရမတွေမရှိတာမရှိမှန်းသိတဲ့ပုဂ္ဂိုလ်ကစားပြမှုလောဘလာပါမလားသဘောကြဒါကြတဲ့ကြောင့်ဆိုင်ရင်လောဘမလာပါလေမရှိတာမရှိမှန်းသိတဲ့အတွက်လောဘမလာဘူးမရှိတာမရှိမှန်းသိနေတဲ့ရှင်သမီးသည်ဒေါသကိုဖြစ်သေးရဲ့ကဲပေါ်သေးဘူးလားမရှိတာမရှိမှန်းသိရင်လောဘလည်းမလာဘူးမရှိတာမရှိမှန်းသိနေကြရင်ခိုးခေါ်ရတဲ့ရှင်ရင်ဖြစ်မယ်ဖြစ်မယ်ဘူးလားဒါပေမဲ့မရှိတာမရှိမှန်းသိရင်ဒေါသလည်းမရှိဘူးလောဘရောဥပ္ပခာရောဒေါသတွေပဲမမြင်တော့ဘူးမြင်မှသိနေလို့ချင်းဖြင့်ဟုတ်လားမမြင်တော့မမြင်မှသိတယ်ချုပ်သွားလို့မမြင်တော့ဘူးဆိုတော့ကွာမမြင်တော့မမြင်မှသိတယ်ဆိုတော့ကမြင်ကားလားဆိုတော့လာကြလို့သိလားသဘောကျလားဒါဖြင့်ငါတို့မှတော့မရှင်းသေးဘူးလားဒါရင်ရှူတိုင်းရှူတိုင်းဝေဒနာပြောက်သွားရှူတိုင်းရှူတိုင်းပါပါလေဒါကတော့မှလေရှူတိုင်းရှူတိုင်းဝေဒနာပြောက်သွားမယ်ဆိုတော့ဒီဝေဒနာတွေနာမည်နဲ့ကပြောရမှာလား၁၀ပါးပြောရမှာလား၁၀ပါးပြောရမှာပါ။သဘောကျလား။ဒါပြောရမှာ၁၀ပါးပြောရမှာ။ငကူကတော့အဲ့ချိရ။အဲ့မရှိတာလေငကူကတော့အဲ့မရှိတဲ့ခဲမှာပတ္တိပါမရှိတာမြင်အောင်ကြည့်ရ။သဘောကျလား။ငကူကတော့အဲ့ချိရ။နောက်ဘာကိုမြင်ကြည့်ရမှာပါလဲ။ပတ္တိတောင်မရှိတော့ဘူးအကုန်ယုံသိမ်းသွားပြီ။အိဋ္ဌာမှာဆက်လိုက်တဲ့ဖြစ်ချက်မပြောပါနဲ့တော့မလာသေးဘူးလားဘာလို့ကြာတွေ့ရလဲဒီမှာဘုံကြလိုက်တာဘာရောသမီးရောဖြစ်စီရောအိမ်ရောမြေရောဘာမှမကြံရတော့ဘူးလို့ဆိုတဲ့ဖြင့်ဒကာရမတို့ဘာသာတရားလေးဆရာမထိုနည်းတူပဲဝေဒနာတစ်ခုချုပ်သွားတယ်ဆိုဘာမှမကြံရတာခင်ဗျားတို့ဉာဏ်ရှိပါဆိုရပါလားအဲ့ဒီလိုတော့ဆိုလိုက်တော့ဒကာရမတွေမရှိတာကဘာခေါ်ကြမလဲမရှိမှန်းသိတာကအဲ့ဒါမှမဖြစ်မယ်ဒီကရှိနေဝေနာတိပြတ်တာသမီးအဋ္ဌိတိပြောတော့ဖြစ်မယ်အဋ္ဌိတိပြောရှိပြီလေကျေးဇူးပြုတော့တရားလေးကောင်းဆိုတော့မခက်သေးဘူးလားရှိရင်ကျေးဇူးပြုမှာလားမရှိရဘူးမရှိဘူးဒါမေးတာလေဓမ္မတို့ဝေဒနာရှုတိုင်းရှုတိုင်းဒီနေ့ညမှာရှင်းရှင်းလင်းပြောနေတာသဘောကျတယ်ကြဝေဒနာကဘာကောင်းမှမဆက်ချင်နဲ့ဒုက္ခကံတော့ဒုက္ခကံဥပ္ပခာကံဘာသာမှမထက်စီနဲ့မရှိတာလေးသိရမှာပဲဒီဉာဏ်ခေါင်းကဒီဓမ္မလေးရှိတယ်အခုမရှိဘူးလို့သိရင်တော့ပြီသဘောကျလားဒီဉာဏ်မှာငါကဒုက္ခတဘောလေးရှိတယ်အခုရှာတွေ့တဲ့အခါဒုက္ခနဲ့ပတ်သက်တာလုံးဝမတွေ့
ဒီနေရာဒုက္ခတွေရောက်တယ်ဘုရားရှင်ကြည့်လိုက်တဲ့အချိန်မှာမရှိတော့ဘူးဒုက္ခနဲ့ပတ်သက်တာဒုက္ခမှမတွေ့ဘူးလောကမတွေ့ရောဂါဥပ္ပခါဖြစ်တယ်နာရယဥပ္ပခါဖြစ်တယ်ဟုတ်တယ်မဖြစ်မရှိပါဘူးဒါတွေဥပ္ပဒေပဲဖြစ်ရပါမယ်ဆိုလိုတဲ့ဒီတဲ့တရားတွေရှားလိုက်တဲ့အခါကျတော့ဥပ္ပခါအရင်းငွေများတွေ့သေးလားဘာတွေ့ရုံဆိုရတယ်မိစ္ဆာပဲတွေ့အမိစ္ဆာတွေ့တော့ဘုရားဓမ္မတို့အနိစ္စတွေ့လို့ရှင်ဖြင့်ဒီအမိုက်ကဖြစ်ရမှာသိချာဥပါဝံသိချာဘူးလားအနိစ္စမတွေ့ရင်တော့ဖြင့်မိစ္ဆာမဖြစ်ဘူးဝေဒနာဆိုတာအနိစ္စဒုက္ခဝေဒနာလည်းအနိစ္စပဲဒုက္ခဝေဒနာရောရှိနေတာအနိစ္စကြီးပေါ့ဗျာဥပ္ပဒါဝေဒနာရောအဲ့တော့ဘုရားဒီပဋိစ္စသမုပ္ပါဟောတဲ့အခါမှာရှိတော့ဟောတာလားမရှိဘဲနဲ့ဟောတာလားဝေဒနာဖြစ်ဖြစ်သက်တာဟုတ်ရှိတော့ဘာကြဝေဒနာတော့ရှိနေမှာဝေဒနာတော့ရှိနေမှာရှင်ပါတဲ့ဒုက္ခဝေဒနာဖြစ်เสียဥပ္ပဒါဝေဒနာဖြစ်เสียဒါရှိတော့ဟောတာမရှိတော့ဟောတာဩော်ဒါလည်းလောဘဒေါသမောဟဆိုတာသူတို့ဝေဒနာတော့ရှိနေတော့လာမှာပဲရှင်းမလားဝေဒနာတော့ရှိနေကဲဝေဒနာတော့ပုံစောမာလာမအနိစ္စတွေ့ဝေဒနာကိုစောင့်နေရင်လောဘဒေါသမောဟလာမလားမလာဘူးလားမလာဘူးမလာပဲဒါကြောင့်ဝေဒနာဘောမစွန့်ရင်လောဘဒေါသမောဟလာမယ်ရှင်းရဝေဒနာဘောကိုစောင့်ရှုနိုင်တဲ့တရားဓမ္မဖြစ်ခဲ့လို့ရှင်ပါလားမဖြစ်ဒါကြောင့်မဲရဘောရဒီခင်ဗျားတို့ယနေ့ဤကောင်းပေးလိုက်ဇိုင်းဤကောင်းလိုက်ဟုတ်ပါဘူးဒါကြောင့်ရုပ်တဲ့တရားတွေနဲ့ရှုပ်ဖွေးမနေနဲ့တဲ့နောက်ဆုံးမိတ်တစ်နေ့မှာသဘေသင်္ခါရအိဋ္ဌလို့ဘုရားဟောတော်မူသောကြောင့်ရှုရတာဖြင့်အိဋ္ဌပဲရှိတာ။သဘေသင်္ခါရဒုက္ခတော်ဟောသောကြောင့်ရှုရတာဒုက္ခတော်။သဘေဓမ္မအနတ္တတော်ဟောသောကြောင့်အနတ္တပဲ။သဘောကြ။ဒါကြောင့်ဝေဒနာပါရတာဒီ။ရုပ်ပါရတာ။ခန္ဓာငါးပါးပါရတာ။ရှုရမယ့်နေရာဟောတော်လေ။ဘာလေးကြီးဟောလိုက်ဆို။မိစ္ဆာဥပ္ပနာတော်ကြီးဟောတယ်မရှိဘူးလား။အဲ့ဒါရှုတဲ့နေရာဟောတာ။ဘောရရဒါတဲ့ခန္ဓာငါးပါးအနတ္တမဓာတ်ဆယ်ရှိပါလေဘုရားခင်ကိုယ်တော်မြတ်ဟောတာတော့မဟုတ်လားဘုရားအေးအဲ့ဒါရှုတဲ့နေရာဟောတာမဟုတ်ဘူးသိဖို့ဟောတာဘယ်လိုပါလဲသိဖို့ဟောတာပါရှုဖို့ဒါပြန်သိဖို့ဟောတာကိုခင်ဗျားတို့ကရှုနေလားဒီလိုလေးရှုဖို့ဟောတာကိုသိနေလားဘယ်လိုပါလဲဒါကတော့ကွဲကြပါလားရှုဖို့ဟောတာဘာလို့မလဲသိဖို့ဟောတာဒါကြောင့်ဘုရားကလည်းညာကြပရိညာဒီလိုရှုရမှလည်းသေဒနာပရိညာမခွဲဘူးလားခွဲပါဘူးဒါကြောင့်ဓမ္မတွေယနေ့ကတောင်းမရှင်းသေးဘူးလားတောင်းမိတာနဲ့အသိကိုဘုရားခင်ကိုယ်တော်ကြီးကမင်းဒီကားလို့ဆိုရင်ကွာတဲ့မင်းအာနာပါနာလေးနဲ့မင်းဒီကားလို့ဆိုလို့ရှင်တရားထုတ်လို့မရတာနဲ့အာငယ်ပါနဲ့ကွာဘယ်လိုပြောမေဟာနာပါဏကဘာမှရင်းမကြည့်ပါဘူးကွာငါပြောတော်ရနာတော့အနှစ်ကလေးငါဟောတာဟုတ်ပါဘူးရဟပါလေအာနာပါဏအကျင့်ရုံနဲ့အကျင့်ဆုံးလို့အကျင့်ကောင်းလို့အကျင့်မြတ်လို့ငါပြောမဟုတ်ပါဘူးအဲ့တော့ငါပြောဟောတော်မူတာမင်းမှတ်သမ်းပါဆိုတော့ခေါင်းကပြောခဲ့တာဟောတာဘယ်မှာလဲဘယ်လိုဗာရီဟောပါလဲဝေဒနာတော့မှမထည့်ဘူးမှန်ပါဝိပင်ယုတ်သောနာဝေဒရီဒီဝေဒနာကိုရှုတိုင်းရှုတယ်ဝေဒနာကျမ်းမှစီကွာဒုက္ခဝဝေဒနာဝေဒတိဝိပင်ယုတ်တော်နာဝေဒတိပါဠိတော်ဒါတော့ပါဠိရောနဲ့လို့ခင်ဗျားတို့အပုံဖြစ်နေပါလားနော်ဝေဒနာကျမ်းအောင်ရှုဒုက္ခရှင်ရင်ပါကျမ်းအောင်ဒုက္ခဝေဒနာကျမ်းအောင်ရှုဒုက္ခရှင်ဥပ္ပခါရှင်ဒါနဲ့သူတို့ဝေဒနာတွေကျင်းသွားတယ်ဆိုတော့ဘာကြံရစ်ပါအဲ့တော့သူတို့ဝေဒနာတွေကျင်းသွားတယ်ဆိုရဲအနိစ္စပဲချင်ရင်ရှင်းမလားဗာကျန်ရပါလားအင်းဒါဖြင့်ဘုရားခင်ကိုရမကြီးကယနေ့အသတိကိုထူဟောပါလားဝေဒနာကျင်းအောင်ရှုဝေဒနာကျင်းအောင်ရှုဆိုတာဘုန်းကြီးလည်းယနေ့ရှင်းရှင်းပြောတယ်သူကမကျေနပ်ပါလားနောက်ကဓမ္မတွေဘယ်လိုရှိကြဝေဒနာကျင်းအောင်ရှုဆိုတော့ဒုက္ခလည်းမပါရှိဒုက္ခဥပ္ပဒါဒါနဲ့ဝေဒနာကင်းတယ်ဆိုရဲဒီနေရာမှာငါကဝေဒနာဝေဒနာကင်းရင်ပါတော့ပေါ်လာဒီနေရာဒုက္ခဝေဒနာပေါ်တယ်သူကြောက်ရှုဒါနဲ့သူမရှိတာရှုပေါ့ရုံးရလား
ဥပ္ပခဝေနာလို့ဥပ္ပခဝေနာမတွေ့ရင်လည်းဒကာတော်မတို့ဘယ်လိုလဲသူကြည့်အောင်ရှုသူကြည့်အောင်ရှုတော့ဘာတွေ့မလဲအနိစ္စတွေ့တော့ခင်ဗျားတို့မသိကြဘူးလားသိကြတာအနိစ္စတော့ကဘာလိုက်လားတောင်းပြီသာမှတ်တာမရင်ရှင်းပါလိုက်တယ်မရသေးရင်၅ပါးပေါ့ဗျာရပြီလားဖြစ်ခဲ့ရှင်းပါလိုက်တယ်လို့ထားလိုက်တော့ဒီရှင်းပါပါလို့တယ်လို့ခင်ဗျားတို့မေခွန်းထုတ်ဖို့မလိုဘူးလားဟုတ်ပါဘူးလည်းမလို့ဘူးလားလို့တယ်ဒီချစ်ပါကဒီကလာမဲ့ပြိဿံဥပါလေဖြတ်တာဒီကလာမဲ့ပြိဿံဥပါတော့ဒီကလာတဲ့ပြိဿံဥပါတော့သဘောကျလားကောင်းလေကားတဲ့ဓမ္မတို့ဒီကလာတဲ့ပြိဿံဥပါကဒုက္ခဝေနာဖြစ်เสียပါတော့တဏှာဆိုတော့တဏှာရင်ရက်ဥပါဒမဝဒီကလာမဲ့ပြိဿံဥပါဘယ်နဲ့နေလဲရှုတဲ့ဘက်ကသဘောကျလားဒီကလာတဲ့မရှိတာရှိနေတဲ့ဓမ္မတွေဒီကလာရင်သွားပါမလားဘူးလားအဲ့ဒီတော့လာကောင်းပေးသေးလားအကယ်၍တော့လာရင်ပေါ်ကာပရိဒီဝဒုက္ခဒေါနတာဇတိသရမရဏမချက်ပေဘူးဘာလဲလို့ချက်ပါလေမရှိဘူးရှိလဲတော့လို့ပေါ့ဗျာဝေရရှိနေတော့လည်းဟုတ်မှာပဲသူ့မရှိတာရှိနေရင်တော့ဒါပြန်ဘုရင့်ကြောင့်ပြပါလေမဲကြောင့်ပြတယ်ဆိုတော့ဓမ္မတွေရင်းပြီလားဒါဖြင့်ခင်ဗျားတို့မတ်တီကားတဲ့ဆိုလို့ရှိရင်ဒကာဓမ္မတို့ဘယ်လိုပုဂ္ဂိုလ်ရတဲ့သရုံးလို့မေးရှိတယ်။ပေါ်ပြီ။တဝကြမဲဘယ်လိုပုဂ္ဂိုလ်ရတဲ့သရုံးလို့မေးတဲ့အခါကျတော့အော်ရှုတဲ့ပုဂ္ဂိုလ်မရတဲ့သူ့သောင်းတဲ့ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်ရတဲ့ပါလဲ။ဒါခင်ဗျားတို့ရှုတော့ရှုခဏဘယ်ရရှိသွားပြီးမပေးနိုင်တဲ့ပစ္စည်းသောင်းတဲ့အတူတူမလို့လားတူကြလားဘယ်ရရှိသွားပြီးဘာသောင်းလို့မပဲနိုင်တဲ့ပစ္စည်းတောင်းတော့အတော်ဖြစ်တယ်။တပိတော့မအိုရပါစေနဲ့ဗျာမနာရပါစေနဲ့မသေးရစေနဲ့။ဘာကြောင့်တော့ရပါမလား။မရပါဘူး။သူမပြည့်နိုင်တာကဒကာဓမ္မတို့။အိုနာပေဆိုတာဘယ်လိုတောင်းတော့မအိုရပါစေနဲ့မနာရပါစေနဲ့မသေးရပါစေနဲ့မမွားရပါစေနဲ့မကွဲရပါစေနဲ့ဆိုတာမပြည့်တဲ့သူ။ဘယ်လိုစီတောင်းတော့မပြည့်ဘူး။မရပါဘူး။ဟုတ်လား။ဘုရားဓမ္မဓမ္မတွေကဘာလဲအားမလဲဘာလဲအားမလဲဒီသားဒီမိဒီမိမိနဲ့ဥပမင်းကဘောပါလိမခေါ်ရပါလိကလာကြံလာလေမလာဘူးလားလာလားအဲ့ဒါတော့ပြည့်နိုင်တဲ့ဘောလားမပြည့်နိုင်တဲ့ဘောလားမပြည့်နိုင်တဲ့ဘောလားအခုသူတောင်းတော့မပြည့်နိုင်တဲ့ဟိုနာသေးမောကွဲဒါလေသူတောင်းပြည့်ရဲ့ဘောပါလိနဲ့ရရလားမနာပါလိနဲ့မသိရပါလိနဲ့မမောရပါလိနဲ့မကွဲရပါလိနဲ့ဘာပြောလို့မရလဲပင်ကိုယ်သဘောခန္ဓာချင်းဒီငါးခုအမျိုးရှိရ။တဘောကြောက်လား။ဒါဖြင့်ဒကာဓမ္မတို့ရှင်နည်းသင်ကြပါလား။ဘယ်လိုသိရ။ဝိဇ္ဇာသိကြ။ဟုတ်ဒါလေးတစ်ချက်လုံးလုံးမှတ်။မသိရချက်မှတ်တာဝေဒနာကိုမပေါအောင်ရှင်းဝေဒနာကဲအောင်လည်းရှင်းပြ။တဘောကြောက်။တပည့်တော်ဝေဒနာတွေ့သေးတယ်လို့ခင်ဗျားတို့စိတ်ထဲမှာပေါ်လာသေးလို့ရှင်းပြန်။ငါမှမရသေးဘူးလို့ဆုံးနေကြချက်။ဟုတ်ပါ။ရှင်းမလား။ဝေဒနာတွေ့နေအဲ့တော့ဘုဝေဒနာမတည်ပဲနဲ့ဘာတွေ့ဖို့ရည်ရှိနေစာဆိုတာတရားဓမ္မတော့မပေတော့ဝေဒနာကျင်းတာတွေ့တာဝေဒနာအရှိဆုံးကတော့ဝေဒနာပဲခန္ဓာကိုယ်အပေါ်တော့ကတော့ဘာပဲဝေဒနာဒါတော့သူကျင်းသွားတဲ့အခါမှာဒီနေရာမှာဝေဒနာသဘောကိုရှိသေးရဲ့ရှိပါဘူးအဲ့ဝေဒနာသဘောမရှိဘာရှိပါလဲနေစာပဲရှိတယ်ဒါရင်ဘယ်ဝေဒနာမဆိုဒါကတော့ဒီတိုင်းမနေဘူးလားပြပါအဲ့ဒီတည်းမှာအသီးတဲ့မင်းတွေကလို့ရှင်ဖြင့်မင်းပြောတဲ့သမထကိုငါကမြင့်သာရတယ်လည်းမယူရဟန်းအကျဉ်းလမ်းဆုံးလို့ငါကမင်းကိုမဟောပါဘူးဟောဒီဝေဒနာတွေကိုမင်းကဝေဒနာကျင်းအောင်ရှုနိုင်လို့ရှိရင်ဖြင့်မင်းကိစ္စပြီးလားဘုရင်ဟောလာတယ်ဘယ်လိုဟောလဲဝေဒနာကိုဝေဒနာကျင်းအောင်ရှုနိုင်ဖို့ဆိုတော့အားလုံးကဓမ္မတွေတော်တော်ကြားချက်တဲ့စကားနော်လွယ်တဲ့စကားလို့ခင်ဗျားတို့မထင်နဲ့ဘယ်လိုမလွယ်တော့ဝေဒနာလေးရှုခိုင်းလေးရဲ့ဝေဒနာကြောင့်ရှုအခုတော့ပြန်ဆရာဓမ္မကသတ်တန်တယ်လည်းပြောခင်ဗျားတို့ရဲ့ဉာဏ်ကြီးကဝါလာတဲ့ဆရာဟုတ်တယ်လို့ဆရာဘုန်းကြီးပြောတာဘုရားတော်မူတာကိုခုကိုးစားပြီးခါလာသေချာပြောတာပဲဆိုတော့သဘောကျကောင်းဝေဒနာကြောင့်ရှိစရာဘာပါလဲဓမ္မအနိစ္စမြင်အောင်ရှု
ဘာကြာလားဝေနာကိုပါလေးရတာအဲ့ဒါတော့ငြိမ်းနေရေးလူကျင်ရင်းကိုပေါ်ကြဘယ်လိုပေါ်ပါလဲအိဋ္ဌမြန်ရှင်ဆိုတော့ဒါဖြင့်ရုပ်ရှိတဲ့ပုဂ္ဂိုလ်ရုပ်ကင်းအောင်ဘာကြာသိရှိတဲ့ပုဂ္ဂိုလ်ရှင်းမလားကောင်းနေတာလေနေရာတော်မတို့ဩဓမ္မသာရင်ပင်ကိုနဘူရှိပေါ်ပါပဲနမောတေရှင်အိဋ္ဌရိယမငုတ်ဘူးလားငုတ်ပါဝေနာတွေ့နေမလို့ငုတ်တော့ဘယ်လိုတွေ့တာဘုရားဘုရားလားအဲ့ဒါငုတ်တဲ့ပေါ်ဟောနေတာဒါကြောင့်ဒကာဓမ္မတွေရှူတိုင်းရှူတိုင်းပါတွေ့အောင်ဆရာရမယ်အနိစ္စဆိုတော့ဝေဒနာရှိတဲ့ပုဂ္ဂိုလ်မှာဝေဒနာကြည့်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်အနိစ္စတွေမှာပဲဝေဒနာကြည့်အောင်မရှုနိုင်သေးဘူးတပည့်ကြအဲ့ဒီဒီမှာတတိယမင်းသာရှုပါကွာဝေဒနာကြည့်အောင်မရှုသမ်းပါတပည့်ကြရလားအတတိယကလည်းဟောပါလေဒါဖြင့်ဝေဒနာကြောင့်ရှုပါဆိုရတဲ့အတ္တိကရှုတာပဲရှုလိုက်တော့ဘာလဲဝေဒနာဆိုတာဒီလိုပါကာယင်းဆိုပရိစ္ဆဘုဒ္ဓဝေဒစဥပဒိကာယဝိညာဏဆိုတော့ဝေဒနာမပေါ်သေးဘူးလားကိုယ်ရောဒီကဖြစ်ရာနဲ့တွေ့တော့ဒုက္ခတော့ကာယဝိညာဏမပေါ်ဘူးလားဒုက္ခတွေရောကောင်းပြီကွာတဲ့ဒီဥစ္စာတွေကယောကအကြောင်းတရားဒါနှစ်ခုအကြောင်းတရားဝေဒနာကအကျိုးတရားသဘောကျလားအကျိုးအနိစ္စကိုမင်းပြီမြန်မာပြည်တော့ဝေဒနာအားလက်ဒီမှာလွန်ဆုံးနေဆိုဖြင့်မင်းကညာနေကြရှိလာလိုက်တော့သူပြောအကျိုးတရားတောင်မှပြည့်စည်ရသေးတာပဲသူ့ကိုဖြစ်စေတဲ့တရားကလည်းခုမှလာပြီးဖြစ်စေတော့သူလည်းယောင်ရင်ဖြစ်စေတဲ့တရားကိုယောင်ရင်အိစ္ဆာဒီဘက်ကရောယောင်ရင်အိစ္ဆာဒီဘက်ကပေါ်လာတဲ့တရားကယောင်ရင်ပဲသူ့လည်းပဲဆိုကြအဲ့ဒီလိုအိစ္ဆာဆိုတော့ဘာလဲဒီဘက်ကယုံနှစ်ခုလဲချုံဒီဘက်ကလည်းဝေဒနာရောကောင်းပြီလေဒီလိုချုပ်သွားတော့ဘူးလေကိုရောစိတ်ရောရုပ်ရောနာရောချုပ်တာကွာတပည့်ကြကြလားဘာသာချုပ်ယူရောအဲဝေရောနာရောချုပ်တော့ကွာတဲ့ကိလေသာကဂျန်နေသေးလားကောင်းပြီဒါဖြင့်ယောနာဆိုတော့ကိလေသာမဂျန်တော့အဲ့ဒါငြိမ်းရတဲ့ပိဋိဘူတဆိုတာဒါပဲတပည့်ကြလားဒါဖြင့်ဓမ္မတွေယနေ့ကောင်းမှမမှီလားဘာလို့ဖတ်မိအရေးကြီးတော့ဒါတစ်ချက်တည်းဒီနေ့ဟောနေတာသူတင့်နံပါတ်ရေးကြည့်တာကဒေဂန်ကြီးမှာဝိပရိသရမလာရအောင်ဒါလို့တင့်နံပါတ်ကနိမ့်နံပါတ်ကသမထအတာဥပဒနာကသုံးနံပါတ်ဘုန်းကြီးလိုခြင်းမရလိုခြင်းကိုပြောရလို့ရှင်းတယ်ဒကာဓမ္မတို့ဝေဒနာကင်းအောင်ရှင်းတယ်ဘာကြားဒါရင်ဒီနေ့ဘယ်နှချက်မှကြမှာတင့်နံပါတ်ကဘာပါလဲဒေဂန်ကြီးမှာဘုခန္ဓာနဲ့ကိုယ်ကဲ့အောင်ရှင်းသဘောကြလားမြေနံပါတ်ကပရိစ္ဆာမြေနံပါတ်ဟဲ့မဟုတ်တော့သမထဟောအဲဒါသိအောင်လုပ်ကဘုံနံပါတ်ကဝိညာဉ်ကြောင့်ဝိညာဉ်ကြောင့်ရှိဒါရင်ဒီနေ့အတတိကိုဟောတဲ့နေရာမှာ၃ရက်ဆက်ပါတယ်သဘောကြလားဒါယနေ့ဒီရင်တော့ရအောင်